အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ပင်ဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe လေးနှိပ်ပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတဲ့ချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ဆရာကြီးကျော်စင်ရဲ့ဟောစင်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာဦးစွာတနင်္ဂနွေသားသမီးတို့အားလုံးကျမ်းမာချမ်းသာကြပါစေတနင်္ဂနွေသားသမီးတွေရဲ့ယင်းထဲမှာအဝေးတနေရာနဲ့ပတ်သက်ပြီးတနင်္ဂောင်းဆက်သွယ်ကောင်းတွေရရှိဖို့ဘဝတသက်တာမှာကိုလုံးသမျှအောင်မြင်ကျော်ကြားဖို့အဲ့တော့စီးပွားရေးနဲ့ပတ်သက်လို့ရှင်ရင်ဒီတဲ့ပို့ပြီးတော့ဝင်ဝေကောင်းသောရအောင်လုပ်မယ်ဆိုသောအတွေးတွေကိုဒါကိုရဲ့ယင်းထဲမှာမျှော်လင့်တောင်းတနေပါတယ်မမျော်လင့်မဲ့ဘလို့ဟာမိုးချုပ်မလဲဆိုလို့ရှင်တော့ကောင်းမှုကောင်းရှုစိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်။ကြံစီသမျှတွေလွဲချော်တာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဒါကအဲ့လိုကြံစီသမျှတွေလွဲချော်တာတွေမဖြစ်ချင်ဘူးဆိုတော့အတွေ့မျိုးတွေဒါကိုယ့်ရဲ့ရင်ထဲမှာမျော်လင့်တောင်းတနေပါတယ်။မမျော်လင့်မဲ့ဘလို့ဟာမိုးချုပ်မလဲဆိုလို့ရှင်တော့ပါရချမ်းမြေ့ွယ်ပျော်ရွှင်စရာကောင်းသောမိသားစုဖြစ်တဲ့အပြင်ကိုယ့်ရဲ့ဘဝကကြမာသည်ကောင်းသောအလှည့်ပြောင်းကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရတတ်ပါတယ်။စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့နာအေးပါအေးတက်တောင်တက်တာနေခြင်းနဲ့အေးရအေးကြောင်းနေခြင်းနဲ့ပူပင်တော့ကဟုသမျှကြားလဲမကြားခြင်းမူတွေ့လဲမတွေ့ခြင်းမူအဲ့ဒီအတွက်ကြောင့်ပဲကိုယ်ပါစိတ်ညစ်နေရတတ်တယ်အဲ့တော့ဒီချိန်မှာကို့အတွက်တော့မပူပါဘူးတခြားတဦးတယောက်အတွက်ကိုကို့မှာပူပင်တော့ကများတာမျိုးအဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံတွေ့ရတတ်ပါတယ်ဒါကငယ်ရွယ်တဲ့သူများဖို့နောက်ပြီးတော့မနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုလုပ်ရတဲ့ကိစ္စတွေကြောင့်ဒါဒီကာလအတွင်းမှာငယ်ရွယ်တဲ့သူများဖို့အဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ရှင်ချင်းမြတ်တာနဲ့ပတ်သက်ပြီးနောက်ဆက်မျိုးစုံကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လုံသမျှအမှားတွေကြုံတွေ့ရတတ်တယ်မာမန်သည့်ရဲ့သားနဲ့မပြင်းစင်နိုင်တာမျိုးနောက်ကိုမဆုတ်နိုင်တာမျိုးအဲ့လိုဟာမိုးတွေကြုံတွေ့ရတတ်တယ်အဲ့တော့သူ့အပြစ်ကို့အပြစ်အပြစ်တွေအလုံးလွှဲချပြီးတော့တည်ယူတဲ့တစုတ်ထိုးကိုပဲကောင်းတယ်ကိုပဲတော်တယ်ဆိုတဲ့ပုံစံမျိုးအဲ့လိုဟာမျိုးတွေတစ်ဖက်သက်စီးနေတွေးခေါ်တာမျိုးတွေကြုံတွေ့ရတတ်ပါတယ်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မျက်နှာအယံပွင့်လန်းတော့လူတစ်ယောက်ရဲ့အမိနာမကိုတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောဒီကနေ့အဖြစ်ပြောင်းလဲသွားပါလိမ့်မယ်လေဗျာကဲညနာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်အမိုးတွေမျက်နှာချက်တွေအိမ်အောက်တွေစသည်အားဖြင့်အဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးတအိမ်လုံးကိုတန်ရှင်းရေးလုပ်လိုက်ပါအဲ့တော့ကိုနေတဲ့အခန်းဆိုလို့ရှိရင်လည်းအဲ့ဒီအခန်းလေးကိုတန်ရှင်းရေးလုပ်လိုက်ပါအဲ့တော့ပင်ကူမြင်တွေအမိုက်တွေအဲ့ဒါလိုဟာမျိုးတွေတန်ရှင်းရေးလုပ်လိုက်မယ်ဆိုလို့ရှိရင်တော့တင်းငွေသားသမီးတွေလက်လာပါလဲပွင့်သွားမယ်အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တနင်္လာသားသမီးတွေရဲ့ယင်ထဲမှာကိုချစ်ရတဲ့သူကိုတိုင်ရောစေထားမိတဲ့သူတွေနဲ့ပတ်သက်ပြီးမကြင်မချမ်းဖြစ်တဲ့ဒေါသထွက်တဲ့ဝမ်းနဲ့တဲ့စိတ်ဓာတ်ကြိုက်တဲ့အဲ့လိုအကြောင်းအရာတွေအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်။ဘာကြောင့်အဲ့လိုစိတ်ဓာတ်ကြိုက်တာလဲဝမ်းနဲ့တာလဲဆိုလို့ရှိရင်တနင်္လာသားသမီးတွေကသူတို့ရဲ့အခက်အခဲသူတို့ရဲ့ပြဿနာအကုန်လုံးကိုကခွင့်လွှတ်ခဲ့တယ်ဝေဖန်ခဲ့ဘူး။ကိုယ့်ရဲ့ကိစ္စလေးကြတော့သူတို့ကအပြစ်မရှိအပြစ်ရှာပုံကြီးချဲ့တယ်အဲ့ဒီအတွက်ကြောင့်အခုလောလောဆယ်မှာအဲ့ဒီလိုကိစ္စမျိုးတွေကြုံတွေ့ရတတ်ပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ဘာတွေရှိလဲဆိုလို့ရှိရင်ငါအကြောင်းသိမယ်ဆိုပြီးငကားမှန်းသိအောင်မောက်ထောင်ပြခြင်းနဲ့စိတ်အောင်မြင်မှုတရဘူးစောင့်ခြင်းနဲ့ကိစ္စအဲ့ဒါလို့မျိုးတာမျောလင်းတကြီးလုံဖို့ကြိုက်ဖို့တွေကိုယင်ထဲမှာတာဆူအားခဲနေတတ်ပါတယ်မမျောလင်းမဲ့ဘယ်လိုအောင်ကြုံမလဲဆိုလို့ရှိရင်တော့ရှင်းချင်းမြတ်တာနဲ့ပတ်သက်တဲ့အပိုင်းတွေမှာအဲ့တော့တူနဲ့တူမေတ္တာပြည့်စရာတွေကြုံတယ်ဘလို့ကြုံလဲဆိုလို့ရှင်ရင်အချစ်စစ်ချစ်မှန်မေတ္တာစစ်မေတ္တာမှန်မဟုတ်ဘူးတက်တက်မတားငါ့ဘောလိန်နာပဲညာတာပဲဆိုတော့အဲ့တလို့အတွေးမျိုးတွေဝင်းဝင်းကြီးတိလာတာမျိုးတွေကြုံတွေ့ရတတ်တယ်ပေါ့နော်ကဲပြဿနာနဲ့ပတ်သက်လို့ရှင်လဲအမှုခေးပြဿနာတွေဒီချိန်မှာဘာမှမဟုတ်ဘဲနဲ့ခဏခဏပြဿနာတက်တာမျိုးကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လုပ်ငန်းကံငန်းရင်းနှီးမြှုပ်နှံတဲ့အကြောင်းတရားနဲ့ပတ်သက်ပြီးကိုယ်မှာစိတ်ဒုက္ခရောက်เสียစိတ်ညစ်เสียဖြစ်တတ်တယ်
ye ni cha da be myo nan da da be da ba mae ba ma thwat ma la u sin yin le ma thwat zaya le ma thwat belo ko pya ya mhan ko ma ti de a phit myo de chang sin yin ya da myo chung twe ya tat de a lo ko ye ni nyau nan nong wa do a mya yi be a chein ni yo lu de yo ngwe de yo a mya yi bwa ma ye ni nyau nan ga de ai the ya pyan pi do belaw myat le belaw a chou shi le so de ha myo de pyan twe lai de ka ma sait pyet sia phit twa tat de a lo long wa ชะปะลงไม่ได้ปုံสันนูฤจองสิทธิ์เนี่ยดาดูฤจုံด้วยอ่ะตัดเดอะแล้วเงยวยเดตะเน้นล่ะตาตะบี้ฤกันซาตามาสุโลษินเนาะลงงานนักกูวินวินนักกูอัตตุลุหาမျိုးฤอาจารย์นี่พันลาตัดเดปอลาตัดเดนอกพี่รอฉิชิ้นมิตรตาเนี่ยปะตัดบี้อธิจันเสียอธิจันหมู่ฤจုံด้วยอ่ะตัดป่ะเลยไอ้ตองရှင်เมษွေมาณีเนี่ยก็တော့กูตันยอสินជីมาเดดูดูจองกูเยไอ้ตองเป้จองบวชมากองๆหมอมๆ အစင်တန်းမြင်းမြင်းအဲ့တော့မပူမပင်ရပဲရက်တီနေထိုင်ရတာမျိုးအိမ်အောင်ဘက်ကဝင်ငွေကြောင့်ဘဝမှာတိုးတက်ပြောင်းလဲတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ထီဝသနာပါလို့ထီလို့ခြင်းနဲ့တင်းလင်းလာသာသမီတွေကတော့ပန်းကြံနေလဖေးဆိုင်နေကော်ဖီဆိုင်နေအဲ့ဒါလိုနေရာမျိုးမှာရှာကြည့်ပါ။အဲ့ဒါလိုနေရာမျိုးမှာဘယ်လိုနေရာမျိုးရှာမလဲဇုံတွဲများထိုင်တတ်သောနေရာနားမှာရှာကြည့်ပါ။ အဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့ရပါလိမ့်မယ်။ကညံနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ယရေရာကတော့ယဟန်တန်ဃာပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်မမမမမကျမ်းဖြစ်တဲ့သူကျမ်းမာရေးချွေရင်းတဲ့သူကျမ်းမာရေးညံ့တဲ့သူများကိုစေဝါဒ္ဒဆာအာဟာရအဲ့ဒီ၃မျိုးထူတတ်ပေးပါနော်။စေဆိုတာကထိုးစေစားစေဓာတ်စာဆိုတာကအစားအစာအဲ့တော့စေဝါဆိုတာကလ
adalah rulai solusi no tenilah tadami di alam ciamai le kangkang dua me lengan kangan ini dapat solusi le pial le umbo dua balik me no kekusel biro ingat tadami miadu ingat tadami miaye ini ma kuliza ya do aja ya do siapa mari ye jangan bimbu bimbu kuni mune bawa masih sebiro awni yang lucu ne sudah tuiri aku ini mah senjata tuiri ni bare mian town da iman jakaroh ngaji town di klibu kat tayon sih piade duri bu tempat langga kuba kat mian le biro cishu bu kuni bu sauma bu adalu adui kore da aku ini mah mian town da ni bare narkuwa kubu cincin kaka jesus biure aku ni pegi bu le Ari Jesus ni ngabelu pihon sam le sudo adui di dah kuye ini mah mian le down dah ni barai, mana mian le ngabelu hamu cium le solusiono, lesi ni ama, bila wujud ni ngaro kuu sembi ni bilu, tetecha tu ye ini mah tweet habi me, kuu maro, mabiao mabiao, masongsongao, sasa ya cina mah kuu bu, yang kuyu sai ni ada pengen diure mah, cium tu ni ada barai, seni seni ni ngaro. Ni dah suhu sungguh ada kisah, alau di alai biar alau mili ada kisah, adalu hamil lejak kuma, matuzak kimi seni ni ramu cungtui ada barai. Negeri itu ingat dah milu ya kaza dama di cima awam muzi cima ma lojene, aku ye kau ni ciri lojene, mian jadi bana, ado adi mian jadi ya, mian ber yasi bainsa, aku ye kau ni dua ramu cungtui ada barai me, ini nampi mesui mian ini karo. Tahun itu dua tahun yang lalu, ada macam-macam sih siapa yang jual dia, ada dah ini orang dia apa ada tahun itu dua tahun yang lalu ni ni, ada hau dah hei na, ada lu hamil dia jual dia, bibi lele biaya akan tu mabe, cucu tada biaya me, kau ye ini dua tahun boha, ada lu hamil dia, ni nama le mabozi ni, no muiya ku muiya, ada lu hamil dia dapat dari tenjo naik lu seno, ini orang ini dapat dari asyik kau mau dua balik ni dia. Ketiwatanapalo tidur jenah ingat adami deka ro cingwe ne dari, aduh ni amu ni nama Shajiwa, ini ama mesui dua, jubi do kerana zonriya tu ya balik me, kenyan hari bi bi kongju cianda yasibu yeri ani neka ro, jemia mia lu me, aduh pioi le yade, no tau doi le yade, aduh lu hamuri lu bi me jemia mia lu bi. Aduh, ye dah le ya le, belu ye mew berpihpi, lupa lagi pa. Nada kuah bodoh pun ni ni dah ni dah, ini aye sibuk mami bade. Dah karo, ingat dah mimiya. Okay, aku selebih lo.
ဘုဒ္ဓဘုရားမိများအတွက်ဘုဒ္ဓဘုရားသမီးတွေရဲ့ယင်ထဲမှာလူတယောက်ကိုမကျင်နိုင်ဘူးဒေါသထွက်တယ်အဲ့တော့စိတ်လိုက်မှန်မှာကိုကလှုပ်ဖို့ကိုင်ဖို့ကိုယ်ပဲချိန်များပြဿနာရှာအောင်မလဲဆိုတော့အတွေးတွေအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလဲတောင်းတာကြီးမှန်ချက်ကတော့ကိုယ့်ရဲ့ဘဝကံကြမ္မာတစ်ပြည့်ပြည့်နဲ့ကောင်းသောပြောင်းလဲတိုးတဲ့ခြင်းဖြစ်အောင်ဒါကိုယ့်ရဲ့ယင်
nama miolin down dan ni barai. Nama miolin ni perlu kamu cuma leh solusi no. Jadi mian wing-wing ni mian yang mending ni benar. Puwi dok kuih kau ni yau. Ngapa lu cianzi mian leh perlu cuci sama leh sura. Atuin muri wing lada barai. Ada lu kuih kau ni leh bawa mah. Jika mah mian si buat do kuih kau ni di cima. Bodo buta tadi mian leh buat bayang jasi lawa leh mian dia. Seni seni ni garo. Cianzi tu mian leh luai cok gede. Jauh ni ubian senja leh dah kuma seni seni leh pih. Bau piang kuat dalam dia pih dah deh. Adi itu jauh. พี่แกอะไรตัวกรรมพี่เนี่ยเลี้ยงชีเชียมากองตรงลงมันได้มาด้วยเลยบ้ามาด้วยมาบูเนาะแล้วดีเนี่ยดีเชียกองตรงลงบ้าไอ้ลูกมูลเล่าอะไรไม่สูรุษเนาะอากูจงด้วยเนี่ยเลยเสียงเนี่ยเสียเลยอาลงพี่เลยกองมูลตัวบาลีไปเลยเบี้ยเก่งเอเวอร์ได้บุรุษตัดมีมีอากาศหรอดีกาล่าด้วยมาบ้าไปจูดาจูดานักฆ่าเปลี่ยนจูดาร้านอยู่เลยพี่ได้เด้งวิจิกิสาละชิชิมีตากิสาละขยี้ตัวบุกิสาละอาตลุ่ยจ้อง อย่าโตมิวเนี่ยพัฒน์เลยเช่นนั่นจริงนะครับจูดามาเส้นพิมพ์ไม่รู้พิจารณาบาร์เลยไอ้น้องเชียงบุรีพูดตามมิวมาหรอไม่มีนั่งลงเราไม่มีเยสซ์ซาซาเรียบีเชียงสุดอ่ะพิมพ์มิวเรียจงด้วยอ่ะเด็ดเด็ดตรียาสิยาเรียสีเด็ดไม่เป็นไรบีไอ้เราพี่บีข้ากับพี่โอโบสีเด็ดไม่เป็นไรบีมองโบเรียสีเด็ดไม่เป็นไรบีไอ้เราชิบโบเรียสีเด็ดมาชิดโอโบไอ้ตลุ่มหามิวเรียตะกุยยี่เนี่ยมาตลุ่มหามิวเรียพี่บอกเด็ดไอ้เราไอ้น้องเดี๋ย
Bama mau bau dia, uang ni. Okay. Bodoh hutan ni mian, tiwatan apa lu, tiadu je nama isu ni kalo, tango ni ya ni nama syaji ba. Ada nunyan do, tango kau do tango ba. Tada tango kau do tango ni nama syaji ba. Ini nama isu itu, cuba do kenal sesuatu ya, dua balik me. Kenyan hari pihak pi kau jual cendera, ya si buat lo, ngah kena kau. Lucian, apa yang ni ni lepik biar me, lelal balai, tuju jaja pun lang kau mon, dua balik me lu biar ye. Orang hutan ni mian di mabe ni kong coba bi. Abu selesai biro. Jadi abri tadmi mian tu, jadi abri tadmi dia je ni mah. Abu ini ane pada bi sumber sahaja dua buku kisah. Ya alu jauhkan kita jauh yang ini pada bi. Siapa biro kuma, mama mama. Siapa biro ngah pihon apa lomeng guasu tu adui dia aku ini mah senjata adui doni de. Mian le tanda ini macam garo. Tiap teh ti jangsua pihon yang mah gu adui biro. Soye bukan dia. Aku tu ne aku tu jama. So nape lo ang sihat naib buku tak ku ye ini mana mian le down down ni barai. Mana mian le mana perlu hamu jom le solusian o. Aku ulung mu jauhkan biro. Apa dia tu? Apa dia tu? Alu dia tu? Alu dia tu? Kita sari ku. Jangan nana sopi ayam me cingkalu biar apa barai. Seni siani negaroh. Cucian ne kita cuita de kita belau be cucian cucian belau be cuita cuita. Ya siya, jenna siya, teku mahu, asyamah biyu. Adi itu aja, sehingga bi, nyecin sudah hamilu, jodoh ya, dede. Ado macam apa maro? Aiy sehingga siya de bi biaw biro, kuye buang mah. Sehingga siya siya de, jenna siya de, ado lu hamilu, jadah bi dah demi de, tu ya niya baling mende biya. Kek ngewe de, jadah bi dah demi do maro. Wajari tulus ini kuni masa lagi dulu view bawa matulu caca awal law anggupe pialu mule jombi awalik be, ada lengan kengan pialu cici ni dah pialu bawa kacama pialu ini jombi ada bade. Ini nampak macam suami ni negaroh, jadi mian wingwing, susah nampak ya alam belu kolo kau mesti dia pi mule jang, seni siari pi dade, tu jang kau ni ngah jang kau ni suvi do, ini nampak ini mah atlu hamilu. Atenwe, mienwe di pihak barai. Ado betul jangan berkongkong. Kongli sih ya, nak kongkong role biar saja lah, boh mafula. Okay, ado kongle suvi biar ni lu le. Ading kongkong ada hari biar mula mampu dah, no?
အဆင်ပြေပြေဒါကြည့်ကြပြီးတော့ပြောလိုက်ပါနော်ကဲဒီဝန္ဒနာပါလို့ဒီထိုးခြင်းနဲ့ဇာတာပရိသာသမီးတို့ကတော့နာရေးဖြစ်တဲ့နားမှာအဲ့ဒီနေရာမှာနမိတ်တွေရှာကြည့်ပါအတုပချတာမျိုးနာရီနဲ့ပတ်သက်တဲ့နေရာအဲ့လိုနေရာမျိုးတွေမှာကိုယ့်အတွက်အကျိုးပေးသောကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်တဲ့ဗျာ။ကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်ရာကတော့အလွန်ရုပ်ဆိုးဆိုးကြောက်စရာကောင်းသောခွေးများကိုတွေ့တဲ့အခါအစာအသောက်နဲ့ပတ်သက်ပြီးကြကြနာနာကျွေးလိုက်ပါ။ဘာပဲကျွေးကျွေးရတယ်ကြိုက်တာကျွေးခွေးစားတာမှန်သမျှအကုန်လုံးကျွေးလို့ရတယ်။အဲ့လိုမျိုးလုပ်ကြည့်ပါ။အဲ့တော့အဲ့လိုလုပ်လိုက်မယ်ဆိုလို့ရှင်တော့ကြတာပြီးသားသမီးတွေထူးထူးခြားခြားကန်စားတာကောင်းမွန်တိုးတက်သွားပါလိမ့်မယ်လေဗျာဘုဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်ကဲကျွန်တော်မိတ်ဆွေတွေကကျွန်တော်ကိုကူညီခြင်းအားဖြင့်နည်းနည်းတော့မျှဝေပေးပါအောင်နော်ကဲတောက်ကြသားသမီးများတောက်ကြသားသမီးတွေရဲ့ရင်ထဲမှာကန်ဆိုးမိုးမောင်တွေကြုံရမှာဖြစ်မှာကိုအဲ့လိုဟာမိုးတွေဒါကိုယ့်ရဲ့ရင်ထဲမှာတွေးတော့နေတယ်ဗျအဲ့တော့ဘယ်ချိန်မှငါ့ကိုဘသူအများနောက်ကျောဓာတ်နဲ့ထိုးတဲ့ပုံစံမျိုးလောက်ကြမလဲဆိုတော့အတွေးမျိုးတွေလည်းအခုရင်ထဲမှာစဉ်းစားမိတာမျိုးဖြစ်တတ်တယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုယ်မှာရှိသောပစံကိုယ်မှာရှိသောဥစ္စာပစ္စည်းကိုမကုံသင့်တာမကုံအောင်တိုးပွားအောင်ငါဘလို့ဆက်လက်ထိမ့်သိမ့်ပြီးကာကွယ်စောင့်ရှောက်ပြီးတော့ရှိဆက်မလဲဆိုတဲ့အတွေးမျိုးတွေဒါကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါတယ်မမျောလင်ပဲဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့လက်ရှိနေရာမှာနေရထိုင်ရလောက်ရခိုင်းရတာစိတ်အယမ်းညစ်စရာစိတ်ရှုပ်ခွေးစရာတွေကြုံပေးရတတ်ပါတယ်အဲ့ဒီအတွက်ကြောင့်မလုပ်ခြင်းနဲ့လောက်ရတာမပြောခြင်းပဲပြောရတာမခေါ်ခြင်းပဲခေါ်ရတဲ့အဖြစ်မျိုးအဲ့လိုဟာမို့တွေတောက်ကြသားသမီးတွေကြုံပေးရတတ်ပါတယ်အဲ့တော့တောက်ကြသားသမီးများစိတ်ညစ်စရာအနေနဲ့ကတော့မိษွေပေါင်းတင်ကြားမှာဂုံငယ်စရာဂုံသိက္ခာကြစရာအဲ့တော့လူအထင်သေးအမြင်သေးခံရမှာအဲ့လိုဟာမျိုးတွေအတွက်ကိုကိုယ်မှာတွေးပြီးတော့စိတ်ညစ်စိတ်ပူနေရတတ်ပါလေအဲ့တော့ငါဒီလိုအခြေအနေနဲ့များလူကြားတဲ့ထွက်လို့ရှင်တော့ငါတော့သူများပြောစရာဖြစ်တော့မယ်ငါတော့သိခါတွေကြတော့မယ်ငါတော့ကဲ့ရဲ့ကြတော့မယ်ဝေဖန်ကြတော့မယ်အဲ့လိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်ညစ်နေရတတ်တယ်ဘသူဝေဖန်ဘသူကဲ့ရဲ့ကိုလှုပ်ချင်တာလှုပ်နော်ကိုလှုပ်ချင်တာလှုပ်ဘာမှတွေးမနေနဲ့เนาะချီမွန်ခုနှစ်ရက်ကဲ့ရက်ခုနှစ်ရက်တဲ့ကဲငယ်ရွယ်တဲ့တောက်ကြသားသမီးများအနေနဲ့ကတော့လူနေမှုအစဉ်တန်းမြင်မာဖို့အကြောင်းတွေဖန်လာတတ်တယ်ချို့ချံဖို့ချွေတာဖို့စူဆောင်းဖို့ကိုလိုချင်သောအရာတွေကိုကြာကြာနာနာဝယ်ခိုင်ဖို့ရရှိဖို့ကိုဒါဒီချိန်ကနေစတင်ပြီးတော့အခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်တဲ့ဗျာကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ယောက်ျားနောက်ဆက်မိန်းမအနောက်ဆက်ကြုံတွေ့ရတဲ့အပြင်ငွေကြေးပြဿနာကြောင့်တော်တော်ပူပင်တော့ကရောက်နေရတာမျိုးဖြစ်တတ်တယ်ညနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်ရာတွေမပြောခင်မှာထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မိမိအိယာရဲ့နဘေးမှာရှားကြည့်ပါကဲရည်ရည်ရာခยีသွားမဲ့သူကိုခยีစေလူတန်းချင်းအားဖြင့်အညံ့တွေအားလုံးပြပြပြီးကိုလည်းအဆတ်အယာယာတိုးတက်ကောင်းမွန်သွားပြောင်းလဲသွားပါလိမ့်မယ်လေဗျာကဲကုဆက်လက်ပြီးတော့စနေသားသမီးများအတွက်ကဲစနေသားသမီးများစနေသားသမီးတွေအသာထားဓာတ်စီဝယ်လို့မရဘူးเนาะဓာတ်စီရကားရစီမှာတပေါင်းဖို့ပဲရတယ်နောက်ပြီးတော့ခုနေ့ကကျွန်တော်တို့ဆိုင်ကယ်ဆိုလို့ရှိရင်လဲတထောင်ဖို့ပဲရတယ်အဲ့လိုမျိုးပဲရောင်းပေးတယ်အဲ့တော့ဘလို့တွေတော့တခြားနီးနဲ့လှုပ်လေเนาะဖြက်လေးဖြက်တွေပါတယ်မပြောပါဘူးကွာတခြားနီးနဲ့လို့အဲ့တိုင်းမလုပ်ရဘူးကဲစနေသားသမီးများစနေသားသမီးတွေရဲ့ယင်ထဲမှာမိသားစုအကြောင်းအရာတွေနဲ့ပတ်သက်ပြီးညွှန်းထွေးမှုကြီးနာမှုအဲ့လိုမျိုးမရှိတဲ့အဖြစ်တွေကြောင့်ကိုမစိတ်ဆင်းရဲနေရတဲ့ညာအတိုင်းဝမ်းနေရတယ်ညာအတိုင်းငိုကြွေးရတယ်အဲ့တော့ဒီကာလအတွင်းမှာစနေသားသမီးတွေမှာဝမ်းနေစရာတစ်ခုမဟုတ်တစ်ခုကြံဖန်ပြီးတော့ကြုံပေးရတတ်ပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အိမ်ကောင်းရာကောင်းနဲ့နေထိုင်ဖို့ဘဝမှာဒီတက်ပို့ပြီးတော့အလုပ်တွေလုပ်နိုင်ဖို့ကိုယ်ရရှိဖို့အတွက်ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတတာဆူအားခဲနေတတ်ပါတယ်မမျောလင့်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့ကုမိသားစုတွေအားလုံးစီးပွားရေးတွေကြတာမျိုးအဲ့ဒါအပြင်ကိုစုစုစည်းစည်းချင်းချင်းနာနာစည်းစည်းလုံးလုံးမရှိတဲ့အတွက်ကြောင့်စ
sĩ tố và yêu xìa đi phía đẹp bà đi bia. Sĩ nhì xìa nấu thở bà đi xì đi lê xô lô xìa nọ. Ngã mây xùy, ngã bóng tên để biểu đề đánh ngã lâu lạy mì. Còn ta xô bí đồ tui yên tui yên sĩ tố và yêu sĩ nhì xìa phía tố đẹp bà đi. Ở đó nông đá đi yên yà là mì. Nông đá đi yên yên sĩ nhì yà là mì phía đẹp bà. Kể ngay về đây sân đi tà tâm bí đồ yên kán xa đà mà xô lô xìa nọ. Belum juga amne solusian lo. Ludo uti apa aku macam mana aja kaime, piat mana siame, ari itu aja, no? Ado ari luya belum nyopong dah piat ala solusian. Ye ni lai, piang polai, nafule nai lai, takah ye piang ni lai, pita lai, takah piang polai lai, nafule nai lai. Ari guna, ada pehau yang amaru. Ari guna ni urut deh, jasad ni tadam ini, ni ku ni le ni sade, no? Kau ni yang ni sah. Atau lu nyuri deh cungguya deh, ado adu ayam deh cungguya melu solo je, tipe ya bade, no? Turuga cithane madu, ni sen ni dulu nyu, kanza deh. Kaya ini nongsi mesu mian ini negaro, di ceng si sini ya si adi, nong ceng tu biar sian si alu nale layba, ado tau ne tau, kau ne amianga ne kui biro niji layba, ada solusian, na u nape alu asen bi kau mau dua balai me. Dagaro seni tadami ini nongsi mian aku bo, no? Kaya tiwa tanah balu tiu je ne mesu di garo. Jigwedi tadon niya, tawi uzen na, sadi apin tawi u, ye tawde niya bobya, ye uzen niya, ayin lu ni nama syajibah, ayin nama mesui dua, cubi dua kenan zau dia, tu ya balik me, ke nyan ada pipa, wi kau jauh cana, ya si bo yeri ani negaro. Mimi u, acin je doka bido, ku macin nade duye nama ku. Aduba sahaja mah, ye me, no? Aduba sahaja mah, ye me, ye lebi lebi, eh amene teh me, teh biro, belo lawam le solusian. Panacu out teh, thora teh ralai, no? Ai dah lawai, ada tuye lawam, tuye bi no, amai boh tua bi, di deh sura bawa yausi itu biro, mida bo biro, ai dah lawai, no? Ada solusian, alu asin bi tua lima, ai dah lawai, no? เราก็ได้ไปเสียอดีตเราพนาดูวิญญาณยามเมียเราก็ได้ไปเสียนาไปเสียอสุดารมาบูชายามเมียเราก็ได้ไปเสียนาไปเสียอเราก็ได้กินอาหารอยู่เมียยามเมียเราก็ได้ไปเสียนาไปเสียอสิ่งใดสิ่งหนึ่งก็ได้มาสิ่งใดสิ่งหนึ่งก็ได้เราก็ได้ไปเสียนาไปเสียอ